အားလုံးပဲမင်္ဂလာပါ။ The Color Burmese Audiobook ကနေကြိုဆိုလိုက်ပါတယ်။ဒီနေ့ညမှာတော့ဆရာမကျူးရဲ့ကောင်းကင်မပါတော့ညဆိုတဲ့ဝိတုတ္တလေးကိုဖတ်ပြပေးမှာဖြစ်ပါတယ်။အားလုံးပဲနားထောင်ကြည့်ပါနော်။အနှစ်ရောင်စိတ်ငြိမ်ခြင်းသည်အမြင့်တနရာစီမလင်းမြန်စွာနှိမ့်စင်ပြူကျလာတော့မည်။တေမင်းသည်ဝုယုံတစ်ခုလွမ်းခြုံထားသည်ဆိုရင်ထိုဝုယုံသည်အနှစ်ရောင်ပဲဖြစ်ရမည်။တေမင်းသည်စိတ်ရှိဤဇွမ်းနာပဲကြီးဤထိုပြင်ကြီးစေတတ်သေး၏နောက်မှတစုံတရာကလိုက်လံချောင်းမြောင်းနေသလိုစိတ်ကထင်လာသည့်အခါနောက်လဲကြည့်လိုက်ထိုတစုံတရာကိုဘတော်မှတွေ့ရမှာမဟုတ်၎င်းသည်လင်းမြန်ပါနတ်သည်ခြေတန်းလုံးသည်ဘရွတ်ဆွဲတံပင်မကြရလက်ပြမတအောင်သာထိုရာကတိုးသိမ့်စွာခြောက်လန့်လျက်ရှိမည်မိမိနာရလန်းတလျှောက်အလွန်တတိကြီးစွာဉာဏ်ပညာကြီးစွာဖြင့်ထောင်ချောက်များခလုတ်များတက်ဆင်ထားခဲ့ပါဤနည်းဖြင့်ထိုရာသည်မိမိနောက်မှမြစ်ပေါင်းများစွာကြံနေခဲ့ဤဟုစိတ်ချလက်ချမယုံကြည်လိုက်လေနှင့်ထိုရာသည်နောက်နာခက်ကြကြမှထက်ကြမကွာလိုက်ပါလာမှာပါပဲတခါမှာတော့တူဝတ်ယုံစားဟုထင်ရသည်ဆိုစွတ်ထိုင်းပိုင်းတော်အဝတ်အချဲတစ်ခုခုကစံစပ်ဒို့မဟုတ်လက်ကုတ်ကိုလာထိပ်ပြီးကိုပင်ခံစားရလိမ့်မည်ထိုအခါစက်သိမ်းဖြန်းကနေထထွားလျင်ကြောက်ရွံ့မှုကြောင့်ဖြစ်မည်။ကျမကြောက်ရွံ့စွာတွေးဝေနေခဲ့သည်။ကြောက်ရွံ့မှုတွင်အချိန်ကာလရှိ၏။အနီးအဝေးလည်းရှိ၏။ကျမတို့သည်ကြောက်ရွံ့ခြင်းကိုဘယ်တော့မှစားတစောင်းပေးသဖြင့်ရေးဆက်ဖို့စိတ်မကူခဲ့ကြပေ။ထို့တော့လောကတွင်အရေးကြီးသည်ဟုထင်ရသောအရာမှန်မှကြောက်ရွံ့မှုဖြစ်အခြေခံသည်။အိတ်ရောင်ကြီးဖြင့်လက်မှန်ရိုက်ခြင်းသည်လည်းကြောက်ရွံ့မှုကြောင့်ဖြစ်သည်။လျက်စစ်ဖြင့်မလုံးတိုင်းထွာ၍ grass ဆွဲခြင်းသည်လည်းကြောက်ရွံ့မှုကြောင့်ဖြစ်သည်ပဋ္ဌာန်းဒေသနာတော်ဒီ၎င်းပရိတ်တော်ဒီ၎င်းကျေတာယာစစ်ပွဲဒီ၎င်းရေချပစ်ဆွေးနွေးပွဲဒီ၎င်းတာပလတ်နျူကလ িয়ার ဒုံးကျပ်များဖျက်သိမ်းရေးစာချုပ်ဒီ၎င်းကြောက်ရွံ့မှုနှင့်သက်ဆိုင်သည်ကြောက်ရွံ့မှုကြောင့်ပင်တေမင်းနှင့်ဝေးခဲ့ကြသည်ကြောက်ရွံ့မှုကြောင့်ပင်တေမင်းနှင့်နီးခဲ့ကြသည်ကျမတို့သည်ယခုချက်ချင်းမိမိအပေါ်ကြရောက်လာနိုင်သောတေမင်းအန္တရာယ်များအကြာဖန်တီးထားသောစီကွဲမှုအကြာလှုပ်ကြံရယူထားသောပရိတန်တရာစကားများအကြာတစုံတစ်ခုကိုအငဲမျောလင့်နေခဲ့သည်ထိုအရာကိုမရမီကကျမသည်ဤအရာကိုမျောလင့်ခြင်းဖြင့်အသက်ရှင်နေသည်ဟုထင်ရောက်ထင်မှားဖြစ်ခဲ့သည်ထို့သောဤအရာကိုရပြီးနောက်တွင်ကျမသည်ထိုအရာကိုထက်မှန်မျောလင့်ခြင်းသည်ကဘာပေါ်တွင်လူဒီအလွန်လောဘကြီးပါသည်ကျမတို့အားလုံးလောဘတကြီးဖက်တွယ်စုပ်ကင်ထားတော့ဤနေရာတွင်တော့ညီတွားတံများအော်ဖစ်တံများစိတ်ပြက်အာရော့ခြင်းများဒီမခံနိုင်သောဒုက္ခဆင်းရဲများသာရှိသည်ဤဒုက္ခများအကြားတွင်ရှေးရောင်လက်သောအုံနောက်ဤဘာများအတော်မဝင်ခြင်းအဖြစ်ကိုလည်းကျမသိခဲ့ပြီးနှုနယ်ပြုံမြင့်ခြင်းနှင့်အုံမင်းရင်ရောခြင်းအကြာကခြားနာမှုပါပါလောလောကလေးကိုလည်းကျမဖြတ်ကျော်ခဲ့ပြီးသည်မြစ်သည်မြောက်မတောင်တို့စီးစင်း၏ဟုပထဝီမှာတင်ရတော်လဲရောင်းပြန်စီးတော်မြစ်များအကြောင်းကြားဘူးသည်ရက်ရောမှုသည်နောက်ဆုံးတွင်မနိုင်မနှင်းဖြစ်မှုနှင့်အဆုံးတက်လေရှိကြောင်းကျမသိခဲ့ပြီးအုံနောက်ကိုဖောက်စားယုံများမကဥကောင်းကွန်ထဲမှအုံချင်းဖွဲ့၍နေတတ်သေးတော်တင့်ကူများအကြောင်းကိုလည်းကျမသိခဲ့ပြီးကျမလက်တွေကပဲတူလွန်းနေလို့လားမမီမကန်းဖြစ်ခဲ့တော့ချစ်ချင်းမြတ်တာနဲ့လည်းဝဲခဲ့ရဘူးပြီးကျမမျက်နာတို့လာ၍စင်တော်မနာလိုစကားအပိုင်းအစများကိုလည်းထုံထိုင်းစွာခံစားသိရှိခဲ့ရပြီးယခုအချိန်တွင်မနက်ဖြန်ဆိုတော့စကလုံးဤအရာတာကိုပင်ကျမမတီးတော့ပါကျမတွားတော့မည်ပြက်သားမှဖြစ်မည်ဟုတတိရလိုက်တော့အချိန်တွင်မပြတ်သားမှုများစွာတို့ဖြင့်လေးလံပြကြနေသောခန္ဓာကိုယ်မှာလှုပ်ရှားရာမလွယ်ကူတော့ချေတွေ့ဝေခြင်းသည်ကြောက်မက်ဖွယ်ရာချုံငင်လာသည်ကျမသွားမှဖြစ်မည်တောင်ရက်တို့သွားသည်ဖြစ်စေညောင်ရက်တို့သွားသည်ဖြစ်စေအရေးကြီးသည်မှာဤနေရာတွင်ကျမမရှိဖို့သာဖြစ်သည်မိုးတဲတော်ညမဟုတ်နင်းဝေတော်ညမဟုတ်ညခုံနေတော်ညလည်းမဟုတ်လဝန်းမရှိကျေတာရများမရှိနေရောင်ကြီးလာရောင်ကြီးများလောကဤထိုးစိမ့်မှုများမိမ့်မှုခွေရာအောင်မြင်မှုများကိုရနိုင်သလောက်မြင့်ထုံချစ်ထုတ်ယူပြီးသောအခွန်ကြီးတက်တက်ည
မောင်မဲသိစိတ်နေတော့သွေးအေးအေးနဲ့ညတာဖြစ်သည်စမ်းရည်စည်းတမ်းမကြားရငါးရည်စက်တာမကြားရညငယ်တို့ဤတောင်ပန်ခတ်တံမကြားရတိရွတ်တိခဲတို့ဤတီတိုးတံပင်မကြားရယခုလိုညမျိုးဒီသခုခုကိုဆုံးဖြတ်ဖို့အဆုံးတက်ဖို့အတင့်တော်ဆုံးညဖြစ်သည်ကျမဘာကိုစိုးရင်ကြောင်ကြနေသည်နီဒန္တရပင်အတိုင်းဖျားမှာကြာမြင့်စွာတွဲလွဲချိတ်ထားခံရသောကြောင့်အယောင်မင်းပြက်လျက်ရှိသောသစ္စာစကားများမဖွ့လျော်ပဲအဖန်တလဲလဲသုံးခံရသဖြင့်ညံ့နွံပြော့ဖတ်နေသောလောကဝတ္တရားများယောဂပိုးများပြင်းပြလိုက်မောနေသောအသက်ရှူတာများဘရောမြလူအင်စာနာမပြေပြောက်နိုင်သောငမွန်မြူများအားလုံးအပေါ်တွင်နောက်ဆန်တင်ဖို့မလိုပါဘလို့အရာမျိုးကြောင့်မှပြောရှင်မှုကိုမရခဲ့သူကျမအတွေ့လောကကြီးဤဟရိယရှင်စည်းများကမတိုးတော့ပါလူတယောက်အတွေ့အရေးကြီးဆုံးသောပညာမှာရင်မောတတ်ဖို့မဟုတ်မေတ္တာထားတတ်ဖို့လည်းမဟုတ်တည်တတ်ဖို့တာဖြစ်ပါသည်ကျမဘလို့တည်သွားမလဲဟိုစဉ်တုန်းကတော့တေမင်းကကျမမသိအောင်တိုးသိပ်စွာချိကပ်လာပြီးဝါကနေ၆လက်ဆွဲပေါ်သွားလိမ့်မည်ဟုထင်ခဲ့သည်ယခုလိုကျမစီလာနေမှန်တိတိကြီးနဲ့ဆောင်သိန်းပုံအောင်ရင်သူ့ခြေထံကိုနားဆင်နေရလိမ့်မည်ဟုမထင်ခဲ့ပေကျမနေတင်မင်းအကြားတွင်ဖိတ်ထားသောတကားတစ်ချက်သာချားလျက်ရှိတော်သည်ယခုမှတော့လာပြည့်ဝန်လဲမလာနှင့်တော့စကားနည်းနည်းပြောပြီးအမားမြများလုတ်တတ်သူရက်ရောလွယ်တော်လဲမက်မောရန်နှလုံးသားစိတ်ကုန်းသူမျက်ရည်ကိုနှမျောတွန့်တိုသူအလုံးနှင့်ငွေအကြာဆက်တွေ့မှုဝင်ငွေနဲ့ထွက်ငွေအကြာကိင်္ဂနာအပေါင်းအနှုတ်များကိုမနိုင်မင်းမကျွမ်းကျင်သူငယ်စဉ်ကပထဝီဘာသာတင်ရစဉ်မြန်မာနိုင်ငံမြေပုံကိုဆွဲတိုင်းအီယာဗရီမြစ်ကိုဝင်္ဂလာပင်လယ်အော်တဲဝင်ပြီးအပိုင်းမှမိခမလိခမြစ်နဲ့တွဲဆုံရအစာအထီးအောက်မှအထက်ကြောင်းပြန်ဆွဲလေရှိသူပုံပန်းတရံကြည့်တော့အားလတ်မလူလူနဲ့ထူအားလာသူအတန်ထွက်မအောင်ပင်နမည်မခေါ်တတ်တော့ပင်သစ်ရုပ်ရှင်မင်းသားဤဓာတ်ပုံကိုညစဉ်နမ်းပြီးမှအိပ်ပျော်လေးရှိသူချစ်ချင်းမြတ်တာကိုလောင်ကစားတစ်ခုအဖြစ်သဘောထားကရှိသည်မှစီးစိမ်အကုံလောင်းကြီးတည်ရင်ရှုံးခဲ့သူအဲ့ဒီလိုခတ်ဥဥမိမမျိုးဖြစ်လူနေမှုဘဝပေးတာတဲ့တော့အန်စာတုံးတစ်ခုလိုကျဲချခံလိုက်ရတော့အခါတန်ကြမဆိုတာဗက်လိုက်တက်တော့နိုင်လူကြီးတူပဲဖြစ်ခဲ့သည်ကိုတင်မင်းကိုမမြင်ဘူးလိုက်ဖဲနဲ့ကျမမတည်ခြင်းမှာတင်မင်းကြီးဘလို့ရုပ်ရည်မျိုးဘလို့ပုံစံမျိုးရှိပါသနည်းငယ်စဉ်တုန်းကကျမရေးစီပီကန်တို့မကြာခဏတွားရဘူးလေစီပီကန်နိုင်ရမှာချိန်ထားတော့ပိုစတာတစ်ခုဒီကျမဤအိမ်မက်ထဲချီလိုက်ပါခြောက်လန့်ခဲ့သည်ကြောက်ရောကဖြစ်ပွားနေတော့ကလေးငယ်တူထိုစဉ်ကကျမရွယ်ခန့်သူမူတင်ဤလက်ထဲမှာဇွအတင်းလူလူဆွဲခေါ်သွားတော့တင်းမီဤပုံဖြစ်လေသည်ကလေးသည်လက်ပိန်ပိန်ခြောက်ပိန်ပိန်နှင့်ဓာတ်ပူကလေးဖြစ်ပြီးသူတကိုယ်လုံးကြောက်အနာသူ့ညာဖြစ်ပြည့်လျက်ရှိ၏တင်းမီသည်ဝှယုံမမဲကြီးကိုတရွတ်ဆွဲဝတ်ထားပြီးအယိုးကြီးတက်တက်လက်ထဲမှာလက်ကင်တုပ်လိုလိုနှင့်နင်းတန်လိုလိုဒုတ်ချောင်းတစ်ခုပါ၏တင်းမီဤမျက်နှာမှာတော့အယိုးကြောင့်မျက်နှာဖြစ်ပြီးခေါင်းထက်မှအယုတ်ဆိုးလာတော့ဝုယုံမဲကြီးကဖုံးလွှမ်းထားခဲ့သည်။တေမင်းဤနောက်ခတ်ဝဝေးမှာတော့တင်ညာကုန်းတစ်ခုကိုမုံပြပြမြင်နေခဲ့ရသည်။နောက်နှစ်ပေါင်းများစွာအထိထိုတေမင်းဤရုပ်ပုံသည်ကျမအာယုံနှင့်ဆွဲထင်နေခဲ့သည်။ကုလိုသန္နကကံ၊အကုလိုသန္နကကံ၊ကုလိုကမ္မနမိတ်၊အကုလိုကမ္မနမိတ်၊ကုလိုဂတိနမိတ်၊အကုလိုဂတိနမိတ်၊ဤသည့်ကံဖြင့်ဤသည့်နမိတ်ချင်း၍တေသည်ဖြစ်စေ။ဒီဒီဤအချမ်းနဲ့နိုင်ပါတွေဖြစ်နိုင်သည်ဟုကျမစိတ်ဝင်စားပါမရဏတန်သောဝိနေချိန်၌ကျမဤအာယုံတွင်ပါတွေထင်မြင်လာနိုင်သည်ဟုကျမဖဲ့နေလို့ကြိုတင်ပြနိုင်မည်မြင်းစီဥယင်များကရောက်ပန်းများကြီးလင်းစိမ့်ရတော်လဲနှက်ဆိုင်သောရေအိုင်စာဒီတို့ကိုတေအံ့မူမူမြင်မိလျင်သောကောင်းရာသူခိလာရမည်နမိတ်ပင်မိသောမိလျံများမိကိုများကျဲနဲ့ကြီးများစင်မဲကြီးများနောက်ကလိုက်ပါနေသည်ဖြင့်ပြေးလွှားနေရသည်ဟုတွေးယူတွေးတန်းထင်မြင်စွာမောပန်းတုံလို့ရလျင်တော့မကောင်းသောအကုသို့ကတိနမိတ်ပဲ။ဒါပဲဖြစ်ဖြစ်မရဏတဏ္ဍသောတွင်တဝီချင်းများလောက်တော့အတက်ကျဉ်ကြံနေသည့်အချိန်ကိုရောက်ရင်တည်ခြင်းသည်အလွန်နိကလျက်ရှိပြီးခ
ခုနောက်တန်မှန်လူများတွင်တဝီထိလျင်ဇောခဏကျင်ရှိတော်လဲကျမမှာတော့ဇောငါးကျင်ကရှိတော်မူဆိုနောက်ကျမသိဤအလွန်ရှင်းလင်းပြတ်သားတော်တည်ခြင်းတရားဖြစ်ပါသည်ခေနေဒီမှာကျမအလွန်စိတ်ရှည်တတ်သူဖြစ်ပါလျက်ယခုအချိန်တွင်အလွန်စိတ်မရှည်နိုင်တော့ခြင်းဖြင့်ဖြစ်၏ခဝဝေးမှာဝိယုံစရွဆွေးနေတဲ့အတူတိုးတိတ်သောခြေတံဖွားဖွားကိုကျမကြားနေရပါလျက်သူပါဖြစ်လို့ကျမဤစကားကိုချုပ်ဖြတ်၍ဝေမလာသေးတယ်လေပြစ်ဆက်နေတော့ညဤမျက်နှာပြင်ပေါ်မှာယခုအချိန်အထိကျမမတ်တပ်ရက်နေခြင်းသည်လောကကိုပြစ်တင်မောက်မဲရာမဟုတ်မျက်ရည်ခံထိုးတောင်းပန်ရန်လည်းမဟုတ်ညနေကြိုတွေးမျက်သိပ်ရန်လည်းမဟုတ်လောကကိုလောင်းကစားတစ်ခုကဲ့သို့အနိုင်နှင့်ပိုင်းတွားရအောင်ကလည်းကျမမှာအောင်နိုင်ခြင်းဆိုတာမရှိခဲ့ပါတို့တော့ယခုအချိန်အထိညီသူကိုများမပြရသေးတော့ွက်ဖဲတခြားကျမမှာရှိသေးသည်ကျမဤစာများကိုဝေဖန်ရေးဆရာများမတောက်တစ်ခေါက်ဝေဖန်သူများတို့အားလုံးကော်ဖီနှင့်စိန်တောက်ရန်ရေးခဲ့ခြင်းလည်းမဟုတ်အမှုပညာလောကမြင့်မာတိုးတက်ဖို့ဘာညာကျမမီရွယ်ခဲ့ပါထို့ကြောင့်ဘာရည်ရွယ်ခြင်းနဲ့စာရေးတာလည်းခုမီးလာတော့အခါကျမဦးမင်းခွန်းနှင်းဖြစ်သွားခဲ့ရဘူးသည်ကျမဒီစာမရေးပဲမနေနိုင်၍ရေးချင်းတာဖြစ်ကြောင်းကျမဤအုံနောက်မြေနှလုံးအိမ်ကိုအလိုလိုက်တော့လက်ဤဖန်နေမှုတက်တက်တာဖြစ်ကြောင်းကျမမြည်သူကိုမြောက်ဖွင့်မပြောခဲ့ပါညာဤတောင်ချိုးများတွင်ကောင်းကင်စီမှဖြာကျလာတော့အလင်းရောင်ချီတခါတရံပြိုပြက်ဝင်းလက်သွားတတ်တော်လဲဘဝဆိုဒီမှာကြေရောင်လက်တော်ညပညာမဟုတ်ခဲ့ပါ1989ဇန်နဝါရီလ Cherry Magazineအဆုံးထိနောက်ဆောင်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးပဲဘေးကင်းလုံခြုံတဲ့ညလေးကိုပိုင်ဆိုင်နိုင်ကြပါ